그러고 잔 넘치 바이 우시피아의 나마디가 박사세 봉주입니다. 우리피아의 꼼약치 그루나더디 따드미로 예트월로 먹고마부파 그레치치미다가 따드미로 루암모도 정 제수테마이파 우시피아의 그디로 미아디 따드미로 어땠다 아티티트에 ပြင်ဆင်သောကြောင့်ယေရှုတင်ပါ၏ကိုရောကိုရှင်ဖျားရဲ့နှုတ်ကပတ်တော်သည်တမန်တရားဖြစ်လျက်သံသမီးတို့ကိုဆွဲတင်တော်မူသောဖျားသံသမီးတို့ကိုလမ်းပြတော်မူသောဖျားသံသမီးတို့အသက်တာအဲမှာစကားပြောတော်မူသောအရာဖြစ်သောကြောင့်ယေရှုတင်ပါ၏ဖာနရှင်တော်ဝိနောဖျားစကားဆက်လက်ပြောပါဝိနောဖျားရဲ့မာစာချင်းအသက်တာအသီးသီးရဲ့နားထောင်၍နားလည်ရခြင်းသည် ဘုရောဖျားလူတော်ဖြစ်သောကြောင့်ကျေးဇူးတင်နေပါဝိညာဉ်တော်ဖျားဆက်လက်ပြီးမာစာပါကိုယ်မေတ္တာကိုလွှမ်းခြုံတော်မူပါကိုယ်မေတ္တာကိုခံစားသင့်တော်သူတွေကိုယ်ရဲ့ကောင်းကြီးမင်္ဂလာနဲ့ကိုယ်ရဲ့ရစ်ပတ်ခြင်းကိုခံစားဖို့ရတဲ့ဒီနေ့ညရောက်လာတဲ့အခါမှာဘုန်းတော်ထင်ရှားစေတော်မူပါနှုတ်ကပတ်တော်ကိုလက်တော်ထဲမှာအနံပါ၏ဖနည်းနည်းသောနှုတ်ကပတ်တော်ဖြစ်သောကြောင့်ကိုယ်တော်လက်တော်တွ
ကျွန်တော်ထိုင်အောင်ဂျေဇုတင်ပါတယ်ပရိသဝါရှစ်တီးအဝင်ပေးတာဘုရားရှင်အကောင်းကြီးပေးပါစေ29ခုမြောက်သောစာလံကျွန်တော်တစ်ချက်ကလေးကြည့်အောင်29ခုမြောက်သောစာလံအပိုင်ငယ်1 2 3 နဲ့4ခုဖတ်ပါမယ်29ခုမြောက်သောစာလံအပိုင်ငယ်1 2 3 4ကိုကျွန်တော်အကျွတ်တကွမတည့်ရပြီးတော့ဖတ်ရအောင်နော်အားလုံးကျွန်တော်မတည့်ရပြီးတော့မှကျွတ်တကွဖတ်ဖို့ဖြစ်တယ်ပြီးတဲ့အခါမှာဘုရားသခင်ကောင်းမြတ်ခြင်းကိုကျွန်တော်နားလည်ရအောင်1 2 3 ဩဘုရားသခင်တော်တို့မာရယ်ဘုရားသခင်သားတို့ဖြည်းဖြည်းဖတ်ရအောင်ဩဘုရားသခင်သားတို့ဟာရဘုရားသည်ဘုန်းကိုကြီးတော်မူသည်ဟုဝန်ခံကြလောသာရဖျားဤနာမတော်သည်ဘုန်းကြီးတော်မူသည်ဟုဝန်ခံ၏တန်ရှင်းသောတစားကိုဆင်၍သာရဖျားကိုကိုးကွယ်ကြလောသာရဖျားဤအသင်တော်သည်သမုတ်တရားပေါ်မှရှိတော်မူပြီးဘုန်းကြီးတော်မူသောဘုရားသခင်သည်ဝှို့ချုံတော်မူ၏သာရဖျားသည်များစွာသောရေပေါ်မှရှိတော်မူ၏သာရဖျားဤအတန်တော်သည်တကိုးနှင့်ပြည့်စုံတော်မူ၏သာရဖျားဤအတန်တော်သည်ဘုံတကိုးပြည့်စုံတော်မူ၏အာမင်ထဲလို့ရပြီဒါဝိမင်းကြီးအသက်တာမှာသူဖျားသခင်ကိုကောင်းကောင်းသူနားလေတယ်ဖျားရဲ့နှလုံးကိုယက်တော့သူလို့ပြောတယ်။သို့တော့ဖျားရဲ့နှလုံးကိုယက်တော့သူလို့ပြောရခြင်းအကြောင်းနဲ့တကား तू အဲ့ဒီဖျားရဲ့ဘုန်းတော်ကိုထင်ရှားဖို့ရအတွက်ကြီးမွန်းတဲ့စကားလုံးလေးတွေကိုဒီနေ့နားလည်ကြရအောင်။တင့်သက်တာထဲမှာလူတယောက်ကိုတင်နားလည်လာရင်အဲ့ဒီလူရဲ့ကောင်းမြတ်ခြင်းကိုတင်စကားပြောတတ်တယ်။လူတယောက်ရဲ့အကြောင်းကိုတင်သဘောပေါက်လာလို့ရှိရင်အဲ့ဒီလူရဲ့ကောင်းမြတ်ခြင်းအပေါ်မှာသင်ဟာရပ်ပြီးတော့မှကာကွယ်ပြောတတ်တယ်သူကတော့ဒီလိုမဟုတ်ပါဘူးတခြားလူကမတော်တဆအမှားပြောရင်တောင်မှမဟုတ်ဘူးနော်ကျွန်တော်သိတဲ့သူဟာဒီလိုဖြစ်တယ်လို့ပြောလေပြောထားရှိပါဒါပေမဲ့ဒါဝိမင်းကြီးသူ့အသက်တာမှာဒါဝိမင်းကြီးလို့ပဲပြောကြပါစို့ဒါမှမဟုတ်လေတိုးတငယ်တိုးကိုထိန်းတော့တိုးရင်းအနေနဲ့ပဲပြောကြပါစို့သူ့ဘဝတည်းမှာဒီတင်တို့ဒီဘုရားသခင်သားတွေဖြစ်လာပြီးဆိုရင်သူ့ရဲ့အာမခံချက်သူလှုပ်ဆောင်တဲ့အချက်သူအဲ့ဒီဘုရားကိုတိကျွမ်းခြင်းကိုတင်ပေးတဲ့အချက်ဖြစ်တယ်။ဘုရားသခင်ရဲ့သားတို့ဘုရားသခင်ရဲ့သားသခင်ခရစ်တော်မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတော့သူရဲ့အသက်တာမှာဘုရားသားဖြစ်တယ်။ဘုရားသခင်ရဲ့သားတို့လို့ပြောလာတော့ကြောင့်ဒါဝိမင်းကြီးဟာဓမ္မတိကာလကိုမရောက်ပေမဲ့သူ့အသက်တာထဲမှာဖယားသခင်ရဲ့ယဉ်ဤတဲ့အခါမှာဖယားရဲ့သားကဲ့သို့သူဝန်ခံလို့ရတယ်။သူဖယားကိုတော့
ငါအဖေလို့တော့ तू မခေါ်ရဲပေမဲ့ယာဝေဖယားလို့ तू ခေါ်တဲ့အခါမှာသူ့ရဲ့အသက်တာထဲမှာဖယားနဲ့ तू ဟာတားကဲ့သို့ယက်တည်တော် तू ဖြစ်တယ်။ဂျေဇုတော်ကာလမှာဒီကနေ့ဖယားကအဲ့ဒါကိုအတီးပြုတ်ပေးတာဖြစ်တယ်။ဟာလေလုယာ။တမဟောင်းကာလမှာတုန်းကဘယ်သူကမှဖယားကိုအဖေလို့မခေါ်ရဲပေမဲ့ယာဝေဖယားအသက်ရှင်တော်ဘုသောအနန္တတကုရှင်ဖယားလို့ပြောနေပေမဲ့ဒီကနေ့ဂျေဇုတော်ကာလမှာအဲ့ဒီဖယားကဒါဝိတ်မင်းကြီးရဲ့နှလုံးသားထဲမှာခံယူတဲ့သားဖြစ်ခြင်းကိုသိတော့ကြောင့်ဒီကနေ့ကျွန်တော်တို့ကိုဖယားသားဖြစ်ရတော့အခွင့်ကိုပေးတဲ့ဖယားဖြစ်တယ်။ဖယားသားဖြစ်လာတဲ့အခါမှာတင့်အသက်တာထဲမှာဖယားသားဖြစ်ခြင်းဟာခြာရအသက်လောက်ပဲရဖို့မဟုတ်ဘူးတဲ့။ခြာရအသက်ပဲရမယ်ဆိုရင်တော့သင်ဟာချေးချေပေါ့ရိုးရိုးလေးပါပဲထမင်းစားရတာလောက်နေတော့အဆင်မပြေပါဘူး။ဒါပေမဲ့ကောင်းကောင်းမွန်မွန်စားရတာနဲ့တတရရစားရတာနဲ့ညင်ညင်ပပစားရတာနဲ့ဟလာပြီးတော့မှအစာအာဟာရပြည့်သောအစာကိုစားရတာနဲ့အာဟာရမပြည့်သောအစာကိုစားရတယ်ဆိုတော့ရှိလားမရှိဘူးလားအစာကိုစားရပေမဲ့အဲ့ဒီမှာလဲကွာချတဲ့ကွာချတဲ့ဒဏ်လေးတွေရှိကျန်ခဲ့၃နှစ်လောက်ကဆရာကိုဆရာဇနီးတဲ့ကိုဆရာတို့ဖိတ်ခေါ်ခြင်းခံရတယ် business သမားတွေစီးပွားရေးသမားတွေသူတို့ကဆိုင်လေးလေးပိုင်တယ်ပြီးတော့စီးပွားရေးလည်းလုပ်တယ်ဆရာအဲ့ဒီကာလတုန်းကကျွန်တော်များများစီးပွားရေးသမားတွေဆရာပေါင်းပြီးမှစီးပွားရေးသမားတွေအကြောင်းအတွေးခေါ်ဆရာနားလေကျွန်တော်တို့နဲ့ပေါင်းတယ်အခုလည်းပေါင်းပါတယ်သူတို့နဲ့တွားပြီးတော့မှစကားပြောရရှိတယ်ဒါပေမဲ့အဲ့ဒီအဖွဲ့နဲ့တော့တိတ်ပြီးတော့မတွေးကြတော့ကြာပြီအသူကတရက်မှသူတို့ပိုင်တဲ့သမင်းဆိုင်လေးကိုခေါ်တယ်ပြီးတော့မှအဲ့ဒီမှာရှိတဲ့ business plan အကြောင်းကိုရှင်းပြဆရာနားထောင်နေနေဒါပေမဲ့တယောက်ကိုဘတ်တစ်ထောင်နဲ့တရားပေးရတယ်ပွဲတက်ဖို့အတွက်ဘတ်တစ်ထောင်အဲ့ဒီမှာသမင်းကျွေးတယ်သမင်းကျွေးတယ်လို့ပြောလာတဲ့အခါမှာသမင်းကျွေးတာမဟုတ်ဘူးနော်ဒီမှာကိုအိုက်ဆက်ချက်တဲ့သမင်းမျိုးကျွေးတာမဟုတ်ဘူးတပကံပဲလာတာတပကံပဲလာတာအဲ့တပကံဘလောက်ကြီးသလဲဆိုပကံကတလောက်ကြီးတယ်အသားတုံးကတလောက်လောက်ရှိတယ်တဒုံးပဲဒါပေမဲ့လေအဲ့တဒုံးပေါ်မှာမှနန်းနန်းပဲလို့ပူစီနန်လိုမျိုးဘေးနားမှာထည့်ထားတယ်ပြီးတော့မှတံမြာသီးတကွင်းထည့်ထားတယ်ပြီးတော့မှအာလူးကျော်၃ဒုံးလောက်ပါတယ်ပြီးတော့မှဇွန်နဲ့ခရင်းနဲ့ပကံကြီးတော့မကြည့်နိုင်တော့ပြီးတော့ gravy ခေါ်တာပေါ့နော် gravy ဆိုတော့ကဘာခေါ်လဲအနှစ်ပေါ့နော်အသားအနှစ်ကိုအဲ့တော့ဖြန်းထားတဲ့အခါမှာတော့သူကပကံကိုပြည့်အောင်ဖြန်းထားပေးတယ်တကယ်တော့ပကံမှာစိုးပဲဆိုတော့ပါမုတ်အကင်လေးဒါတော့တစ်ခုပါအဲ့ဒါ1200ပေးရတယ်ဒါပေမဲ့သူ့ကိုကြည့်လိုက်လို့ရှိရင်အဲ့ဒါကိုမကုံအောင်စားရတယ်business သမားတွေကကုံအောင်မစားဘူးမကုံအောင်စားဘူးဘာလို့လဲစကားပြောဖို့အများကြီးကြံသေးတာပေါ့နော်ဆိုတော့ဟိုနားလေးတို့လိုက်ဒီနားလေးတို့လိုက်ဟိုနားလေးတို့လိုက်ဒီနားလေးတို့နေအဲ့လိုစားရတာဖြစ်ဒါလဲအစားတောက်တစ်ခုပဲဆိုတော့သမင်းစားတယ်လို့ပြောလာတဲ့အခါမှာအမျိုးမျိုးရှိတယ်တော့တင်ထောင်ရအသက်ကိုရပြီလို့ပြောလာတဲ့အခါမှာဖယားသားဖြစ်ရခြင်းအမှုဟာတင့်သက်တာတည်းမှာများစွာရှိသေးတယ်ဆိုတော့မမေ့ဖို့ရေးကြည့်တယ်ထောင်ရအသက်တစ်ခုတည်းကျွန်တော်ရပြီးတော့မှဖယားသားဖြစ်တာလောက်နေကတော့မဟုတ်ဘူးကျွန်တော်အသက်တာတည်းမှာဘုရားသခင်ကောင်းမြတ်ချင်းကိုကျွန်တော်များစွာနားလည်ဖို့ရန်အတွက်ဒါဝိမင်းကြီးကဘာပြောလဲဆိုရင်ခြာရဘုရားသည်ဘုံတကူကြီးတော်မူသည်ဟုဝန်ခံပါဟာလေလုယာဘုံတကူကြီးတော်မူသောဘုရားဘုံတကူလို့ပြောတဲ့အခါမှာဘုရားသခင်နာမကိုချီးမွမ်းပါ praise his name ဘုရားသခင်နာမကိုချီးမွမ်းပါဘုံကြီးတော်မူသောဘုရားအဲ့ဒီဘုံကြီးတယ်ဆိုတဲ့အရာကိုကျွန်တော်ကောင်းကောင်းသဘောပေါက်သလားဆိုတာကိုနားလည်ဖို့အရေးကြီးတယ်ဝန်ခံခိုင်းနေတာဖြစ်တယ်အဲ့ဒီဘုရားကနာသူ့ရဲ့နာမဟာကြီးမြတ်တယ်ထာဝရဘုရားသည်ဘုံတကူကြီးတယ်ပုပ်ကိုကိုပြောတာဖြစ်တယ်အဲ့ဒီဘုရားသူ့နာမမဟုတ်ဘူးနော်အဲ့ဒီဘုရားထာဝရဘုရားကဘုံကြီးတယ်လို့ဝန်ခံဖို့ပြောတာဖြစ်တယ်ဘုရားသားဖြစ်ရင်တဲ့ဘုရားသခင်ဘုံကြီးပါစေဟာလေလုယာဘုရားသခင်နာမကိုပြောတာမဟုတ်သေးဘူးနော်နာမဆိုတော့သူ့ရဲ့ကိုယ်စားဖြစ်သွားတော့မယ်ဒီကျွန်တော်တို့တော်တော်များများကနာမကိုကောင်းကြီးပေးတတ်တယ်သဘောတူလားအကျင့်ပါသွားတတ်တယ်တခါလေမှဘုရားရှင်နာမဘုန်းကြီးပါစေအဲ့ဒါကလူကိုမသိဘူးဘုရားသခင်ကိုသိမသိဘူးသူ့ရဲ့နာမပဲဘုန်းကြီးဘူးကျွန်တော်ပြောသလိုဖြစ်သွားတယ်အတိတ်ပဲကဒါပေမဲ့ဒါဝိမင်းကြီးကသူ့နာမကိုအရင်ကောင်းကြီးပေးတာမဟုတ်ဘူးဘုရားသခင်ဘုန်းကြီးပါစေ။ဟာလေလုယာ။ဒီတဲ့တတာအแทမှာဘုရားသခင်ဘုန်းကြီးပါစေလို့ပြောလာခြင်းဟာ
ဘုရားသခင်သည်ဘုံတကောကြီးတော်မူသည်ဟုဝန်ခံလော့ဘုရားရှင်ကိုတော်ကဘုံကြီးတော်မူသောဘုရားဖြစ်တယ်အဲ့တော့တင့်သက်တာထဲမှာတကယ်ရှိသလားတကယ်လေးမှာကျွန်တော်သက်တာမှာအောင်မြင်တဲ့ကာလရှိတယ်ဆုံးရှုံးတဲ့ကာလရှိတယ်ဆုံးရှုံးတဲ့ကာလမှာသင်ပြောနိုင်လားအောင်မြင်တဲ့ကာလမှာရေးလေလေပြောတယ်ဆယ်တန်းအောင်တယ်ရေးလေလေပြောတာပေါ့တက္ကသိုလ်ရောက်တယ်ရေးလေလေပြောမှာပေါ့ဒီကြားထဲမှာဆူတောင်းနေတယ်အကြီးကျယ်ဆူတောင်းနေတယ်ဟာဘန်းဝင်9000လောက်ရောက်လာလို့ရှိဟာလေလုယာအော်မှာပေါ့ဒါပေမဲ့9000လောက်တောင်းနေရနေပြီးတော့မှမကျမ်းပါလို့3000လောက်ပြုတ်သွားလဲဆိုရင်ဟာလေမလုယာပေါ့အဲ့ခါကျတော့ဒီနေ့အခြေအနေပေါ်မှာသင်ဖယားကိုသိတာလားအဲ့ဒီဖယားကဘုံကြီးပါစေလို့ဝန်ခံတာလားစစ်ဆေးဖို့ရေးချင်အဲ့ဒီဖယားနဲ့ရင်နေတဲ့အခါမှာအဲ့ဒီဖယားရဲ့ကောင်းမြတ်ခြင်းကိုသူရေတွက်ပြီးသွားတော့မှဒုတိယဆင့်ရောက်လာတဲ့အခါမှာသာဝရဖယားဤနာမတော်သည်ဟာလေလုယာဒုတိယဆင့်ရောက်လာတော့မှဖယားတကယ်နာမကိုဘုံကြီးဖို့သူပြောတာဖြစ်တယ်ဆိုသူကပုပ်ကိုကိုအရင်သိတယ်ပုပ်ကိုကိုသိတယ်အဲ့ဒီပုပ်ကိုရဲ့နာမဘုံကြီးပြီးတော့မှအဲ့ဒီဖယားရဲ့နာမဘုံကြီးပါစေဆိုတာကလူတကာသိပါစေငါကိုးကွယ်တဲ့ဖယားလူတကာကချီးမွမ်းစရာဖြစ်ပါစေဒီနေ့ကျွန်တော်တို့တခုခုမကြမ်းပါလို့ရှိရင်တယောက်တယောက်ဆေးလေးတွေပေးပြီးမှကူညီကြတတ်တယ်ဟုတ်လားမဟုတ်လားခေါင်းကိုက်တယ်ဆိုရင်ဟဲ့ငါမှနော်ဗာလဲအကိုက်ခဲပျောက်ဆေးရှိတယ်နော်ယူလိုက်ယူလိုက်တခါကျတော့အကိုက်ခွဲဆေးမရှိဘူးလားလိုက်ရှာပေးတယ်လေနော်တခါလေးမှာကျွန်တော်တို့ရဲ့အသက်တာထဲမှာကြုံဘူးတဲ့အရာလေးတွေကိုကျွန်တော်သူများကိုတိတ်ပြီးတော့အကူညီခြင်းတယ်ဝန်သွားဘူးတယ်ဆရာဘာမှမြင်မပြန်တော့ခဏလေးပြန်တော့မွေးငါးစားလိုက်တာမွေးငါးဘက်တီးရီးယားအရန်ကျန်လို့လားမသိဘူးမြော့သွားတဲ့အထိအဲ့ဒီခါမှာအမလာပြီးတော့မှနိုမိုတဲဆိုတဲ့ဝန်ပိတ်ဆေးလာပေးဘူးတယ်နိုမိုတဲဘာမှမြင်မတော့ဘက်တီးရီးယားရောမသတ်ဘူးဝန်တော့ပိတ်တယ်ဟဲ့ကောင်မင်းနှလုံးမစားနဲ့အတောင့်ဖြစ်သွားမယ်ဆိုပြီးဆရာကိုပေးတာသူအဲ့လိုပြောတာနော်နှလုံးမစားနဲ့အတောင့်ဖြစ်သွားမယ်ဆိုဆရာကလည်းအတောင့်ဖြစ်မှာပဲအဆင်ပြေတော့မယ်၃ရက်လောက်ရှိပြီအရင်မြော့နေတော့ဆိုတော့နှလုံးဆွဲလိုက်တယ်တကယ်အတောင့်ဖြစ်သွားတယ်ဒါပေမဲ့အဲ့ဒါကိုဆရာဒီနေ့ထိမမေ့ဘူးဝန်းသွားတဲ့လူတွေ့ရင်ဆရာအရင်ပြောတယ်ဟေးနိုမိုတဲစားလိုက်နှလုံးမစားနဲ့အတောင့်ဖြစ်သွားမယ်ဆရာနိုမိုတဲကတခါမှကော်မရှင်မပေးဘူးဒါပေမဲ့ဆရာကြော်ညာပေးတယ်သူ့အတွက်ပြောချင်တာကဘာကြောင့်ဆိုနိုမိုတဲကကို့အတွက်ကောင်းမှန်သိတဲ့အခါမှာကိုကသူ့ရဲ့နာမည်လေးကိုလိုက်သုံးပေးတယ်။တခါလေမှာရောတော့ပေါ်တော့နဲ့ပြောတဲ့လူတွေရှိလားမရှိဘူးလား။အဲအဲ့ဆိုင်ကအရန်ကောင်းတာနော်တကယ်စားလို့ကောင်းတယ်နော်။တခါမှလည်းမစားဘူးပဲနဲ့။တခါလေမှာကျွန်တော်ပြောလေပြောတာ။ဒါပေမဲ့ဒါဝိမင်းကြီးကအဲ့ဒါကိုပြောတာမဟုတ်ဘူး။သူပုပ်ကိုကိုတိသွားပြီးတဲ့ခါမှာအဲ့ဒီပုပ်ကိုရဲ့နာမသည်ဘုံကြီးပါစေတော့ဆိုတာကလူတကာကအဲ့ဒီဖယားကိုကိုးကွယ်၍အဲ့ဒီဖယားရဲ့ကောင်းမြတ်ခြင်းကိုသိပါစေလို့ပြောတာဖြစ်တယ်။တော့တင့်တက်တာတဲ့မှာတင့်တတာတဲ့မှာအဲ့ဒီဖယားနဲ့နံပါတ်၁ကိုယ်တိုင်သိခြင်းအမှုပြီးသွားရင်အဲ့ဒီဖယားရဲ့ဘုန်းတော်ထင်ရှားဖို့အမှုဒုတိယအဆင့်ကိုတင်တာဖြစ်တယ်တတိယအဆင့်ရောက်လာတဲ့အခါမှာတော့လူတကာသိုံနဲ့မကတော့ဘူးဘာပြောလဲသိလားတန်ရှင်းသောတရားကိုဆင်၍ထာဝရဖယားကိုကိုးကွယ်ပါဘာဖြစ်တန်ရှင်းသောတရားဆင်ခိုင်းတာလဲနောက်တစ်ခါလေးမှာဆရာကနည်းနည်းတော့လူငယ်တွေကိုပြောလေပြောထားရှိတယ်နော်ဟုတ်လားမဟုတ်လားဖယားလာရှိခိုးတဲ့အခါမှာတတတရရကောင်းကောင်းမွန်မွန်တတတရရဝတ်ဖို့လိုတယ်ဒီခါလေးမှာကျတို့ကဘယုတ်ဒုက္ခအဲ့ဒါဥဆောင်တဲ့သူနဲ့သိဆိုင်တယ်နော်ဥဆောင်တဲ့သူကဘယုတ်ဒုက္ခအတိုင်းပဲနေကြည့်ဥပမာဟာလာပစိုးစုံနဲ့အင်းကြီးစုံနဲ့စွတ်ကျဲစုံနဲ့ဖယားရှိခိုးကြည့်ပါလားအတင်းသားအားလုံးအဲ့လိုပဲလိုက်ရှိခိုးမှာသဘောတူလားနော်ဒါပေမဲ့ကို့ဖယားသာရဖယားနာမဘုံကြီးပါစေဆိုတာကိုကိုသိလာတဲ့အခါမှာတန်ရှင်းသောအသက်တာကိုပြင်ဆင်တယ်ဆိုတဲ့စကားလုံးဟာတန်ရှင်းသောတရားကိုဆင်တယ်ဆိုတဲ့အသက်တာဟာကိုအသက်တာထဲမှာတန်ရှင်းခြင်းကိုနှစ်သက်တည်တာမကအဲ့ဒီဖယားကတန်ရှင်းတဲ့ဖယားဖြစ်တယ်နော်ဆိုတော့နားလည်၍ကိုကိုယ်ခြင်းတဲ့နှလုံးသားနဲ့သင်ဝင်ရင်အဲ့ဒီဖယားဘုံတော့တာ၍ထင်ရှားလာမယ်လို့ပြောတာဖြစ်တယ်တဲ့အသက်တာကိုကြည်ချင်းအဖြစ်ဖယားရှင်ဘုန်းတော်ထင်ရှားဖို့ရန်အတွက်သ
တင်ဟာအဲ့ဒီဖရာရဲ့နာမကြီးမြတ်ပါစေလို့ပြောခြင်းကအဲ့ဒီဖရာရဲ့နာမအဖြစ်လူတကာကောင်းကြီးခံစားရပါစေလူတကာသိပါစေငါသိတဲ့ဖရာအင်မတန်ကောင်းတယ်လို့ပြောနေတာတကြောင်အဲ့ဒီဖရာရဲ့နာမအဖြစ်လူတကာကောင်းကြီးခံစားပါစေတဲ့ကြောင်ကိုယ့်ရဲ့အသက်တာမှာအဲ့ဒီဖရာကိုဘယ်လောက်ပဲကိုကကိုကိုွယ်တတ်တယ်လဲဆိုတော့လူတကာကကြည်ချင်းအဖြစ်အာမင်ကိုယ့်အသက်တာမှာအဲ့ဒီဖရာကိုဘယ်လောက်တန်ဖိုးထားတယ်လဲဆိုတော့သိချင်းအဖြစ်ကျွန်တော်မြန်မာလူမျိုးတွေကကိုယ့်မိမရပြီးသွားလို့ရှိရင်တိတ်ပြီးတော့ဘယ်ယူမဆိုင်တော့မရခင်မှာအရင်အကြည့်ကျကြီးဆိုင်တယ်ဟုတ်လားမဟုတ်လားနော်ရသွားတဲ့နေ့ကစပြီးတော့မှ तू ကတော့ဟိုမိမပေါ့နော်အိမ်ပြန်လာထမင်းရှိနေရမယ်။ဘာရှိနေရမယ်ညာရှိတာမရှိရိုက်ဖို့စဉ်းစားတဲ့ယောက်ျားတွေအများကြီးရှိတယ်နော်။အဲ့ဒီခါမှာကို့မိမ့်မကိုသူများတွေဘယ်တော့မှအထင်မကြီးဘူး။သိစားမိလား။ဒါပေမဲ့ကို့မိမ့်မကိုလူရှိမှဂုံယူတဲ့ယောက်ျားတွေရှိတယ်။ကို့မိမ့်မကိုချီးမြှောက်ပေးတဲ့ယောက်ျားတွေရှိတယ်။အဲ့ဒီလိုမိမ့်မတွေကိုကြတော့လူတကာကလေးစားတယ်။လူတကာကသူ့ကိုယုံသေးတယ်။ဒါလူရှိမှခရက်နင်းရတော်တော်အသုံးမချပါလားလို့ပြောကြည့်ကလေးတွေကအစအားလုံးကအစအသုံးမချပါလားဆိုရဲအတွေးခေါ်တဲ့ဝင်သွားနေ့ကငါတင်တဲ့သုံးခါရှိပြီခရီးမတက်သေးဘူးလားလူရှိမှပြောကြည့်ဒီမိမအသင်မတက်တဲ့မိမလို့သတ်မှတ်ချင်းခံရတယ်ဒီနေ့တက်အသက်တာအထဲမှာဖယားကိုကိုးကွယ်တာသင်ဘယ်လိုကိုးကွယ်တယ်လဲဆိုတာ reflect လို့ခေါ်တယ်လူတကာကအဲ့လိုပဲသင်ကိုချက်မဖြစ်တယ်ဒါနဲ့မလို့တန်ရှင်းသောဒဇာကိုဆင်၍သာရဖယားအားကိုကွယ်ကြလို့ပြောချင်တာကတင့်သက်တာတဲမှာဘုရားသခင်မနှစ်သက်တာကိုသဘောပေါက်တယ်ဘုရားသခင်မနှစ်သက်တာကိုတင်သိတယ်ဘုရားရှင်မကြိုက်တာကိုလောက်မလုပ်ဘူးအပေးอยู่မလုပ်ဘူးအဲ့ဒီဘုရားကိုပဲကိုကွယ်မယ်ဆိုတဲ့နှလုံးသားကိုပြောတာဖြစ်တယ်ဒီခါလေးမှာကျွန်တော်အပေးอยู่လုပ်တယ်လုပ်ချင်တာကျွန်တော်လုပ်တယ်ပြီးတော့အသင်းတော်ကိုလာတယ်ပြီးတော့အရန်ပုံစံလေးနဲ့ကျွန်တော်ကိုကွယ်ကြတယ်ဘုရားသိလဲဘုရားတယ်မဟုတ်ဘူးစာတန်လည်းသိတယ်ဟာလေလုယာမအောင်နဲ့ဘုရားသည်လဲစာတန်သိတယ်ဒါကြောင့်မလို့တခါလေးမှာကျွန်တော်တန်ရှင်းသောတရားကိုဆင်၍ဘုရားသခင်ကိုကိုးကွယ်ကြလောက်လို့ပြောတာဟာအင်မတန်မှနည်းနည်းသောအရာဖြစ်တယ်ဘာကြောင့်ကျွန်တော်ကပြောတယ်လဲဆိုရင်သာရဘုရားရဲ့အတန်တော်သည်သမုတ်တရားပေါ်မှာရှိတော်မူ၍ဘုံကြီးတော်မူသောဘုရားသခင်သည်မိုးချုံတော်မူ၏သာရဘုရားသည်များစွာသောရေပေါ်မှာရှိတော်မူ၏သူရဲ့ရှိခြင်းတည်းဘုရားသခင်အတူရှိခြင်းနဲ့ဘုရားသခင်နေရာတကာမှာရှိတယ်ဆိုတဲ့အကြောင်းတွေတကွနဲ့ပြည့်စုံတယ်ဆိုတဲ့အကြောင်းတွေကိုကျွန်တော်တို့သိလာတဲ့အခါမှာကျွန်တော်တို့ကိုးကွယ်ခြင်းကိုပြင်ဆင်တတ်ဖို့ပြောတာဖြစ်တယ်။သာရဘုရားရဲ့အသံတော်ဒီတကွနဲ့ပြည့်စုံတော်မူသာရဘုရားရဲ့အသံတော်ဒီဘုံအာနုဘော်တော်နဲ့ပြည့်စုံဘုံအာနုဘော်တော်ဆိုတဲ့စကားလုံးကအင်္ဂလိပ်စကားမှာ majesty ဆိုတဲ့စကားလုံးသုံးတယ်။ majesty ဆိုတာလူတကာကိုသုံးတဲ့စကားမဟုတ်ဘူးပယင်းကိုတုံးတဲ့စကားဖြစ်တယ် majesty ကြာဘူးလားအချင်းချဘူးလားနော်အင်္ဂလိပ်လိုရှိတယ်အဲ့ဒါကထိုဖယားကပယင်းဖြစ်သောအဲ့ဒီဖယားကကျွန်တော်ကိုးကွယ်တော်မူသောအဲ့ဒီဖယားဟာတကောအာနုတင်နဲ့ပြည့်စုံတော်မူသောဖယားဖြစ်သောကြောင့်ဘုံတကောအာနုဘော်လို့ပြောလာရင်အင်္ဂလိပ်စကားနဲ့ပြန်တွေးရတယ် majestyအဲ့ဒီ majesty ဆိုတဲ့ဂလုံးဟာဒီကနေ့ဤတိလလူမျိုးတွေအတွက်အင်မတန်မှတုန်လှုပ်ခဲ့တဲ့ဇာကားဖြစ်တယ်။အဲ့ဒီ majesty ဆိုတဲ့ဂလုံးဟာသူရဲ့ဘဝထဲမှာကျွန်ဖြစ်ကလွတ်လာတဲ့အချိန်မှာကျွန်ဖြစ်ကထွက်လာတဲ့အချိန်မှာသူတို့စသုံးတဲ့ဇာကားဖြစ်တယ်။သူတို့ majesty ဘုရားသခင်နာမသည်ကပါဆက်ဆက်ဘုံအထရေနဲ့ပြည့်စုံပါစေလို့ပြောလိုက်ချက်ချင်းသိတယ်။ကျွန်မမလူမျိုးတွေအာဇာနည်တွေကိုသိလားဘယ်နေလဲဇူလိုင်19အဲ့ဒီချိန်မှာ10နာရီဘယ်နှမိနစ်လဲ73မိနစ်မှာအော်အော်ဆွဲတယ်မလားအော်အော်ဆွဲတော့အခုဆိုလို့ရှိရင်ပို့ပြီးတော့မှဘယ်မှာပြန်ပို့သိတာလဲနော်10နာရီ73မိနစ်မှာအော်အော်ဆွဲလဲအားလုံးကတခါတည်းရပ်သွားကြတယ်မတည့်ရပ်သွားကြတယ်ညိန်နေကြတယ်ဘယ်နှစက္ကန့်လဲမသိဘူးဆရာတော်မမှတ်မိနော်စက္ကန့်တစ်ခုရှိတယ်နော်အခုလာတလောလှုပ်လားမလှုပ်လားအော်အော်ဆွဲပေးတယ်ကားတွေဟွန်တီးကြတယ်အဲ့ဒီအချိန်ကသာဘရောအဲ့ချိန်မှာထိုင်တယောက်ကမတည့်ရနေဆိုဘာထင်လဲ तू ကဟမ်စုံဆိုင်ယူလက်ပါနော်ဘာမှမသိတဲ့တခုခုပေါ့ तू နဲ့မဆိုင်ဘူးလေသဘောပေါ့နော်ဒါပေမဲ့ဒီနေ့ကျွန်တော်တို့မြန်မာပြည်သားတွေအတွက်အာဇာနီနေ့လို့ပြောလာလို့ရှိရင်ဇူလိုင်19ဆိုတာကျွန်တော်အလွတ်သိတယ်10နာရီ73မိနစ်မှာဖြစ်တယ်ဆိုတော့ကျွန်တော်သိထားတယ်အခုဆိုလို့ရှိရင်အဲ့တိုက်နာမယ့်ကပါလေဝန်ကြီးများယုံနော်
ဝန်ကြီးများယုံကိုပြတဲ့အဖြစ်နဲ့တကားဖွင့်ထားပြီ။သုံးရက်ဖွင့်ပေးတယ်။သွားကြည့်လို့ရတယ်။အဲ့မှာကလထိုင်တွေတွေ့ရမယ်။သွေးရာတွေနဲ့သွေးအရာတွေရှိသေးလားမရှိသေးလားမသိတော့ဘူးနော်။အဲ့ဒီမှာတနက်ပစ်ခံရတာရှိတယ်၊ကြည်စံရှိတယ်။အစုံမဲ့ကျွန်တော်တွေ့ရမယ်။အာဇာနည်တွေအသက်ခံရတဲ့နေ့။အဲ့ဒါကိုကျွန်တော်မြန်မာလူမျိုးတွေသိလားမသိဘူးလား။သိတယ်။ဆိုအာဇာနည်နေ့လို့ပဲကလုံးတစ်လုံးပဲသုံးလိုက်ကြည့်ကျွန်တော်တို့မှာလှုပ်ရှားမှုတွေဝရရရရလှုပ်ရှားမှုတွေအများကြီးပါသွားတယ်။အာဇာနည်ခေါင်းဆောင်ဘယ်နှယောက်သေးသွားလဲ။ဒုက္ခပဲ9ယောက်เนาะ9ယောက်အလွတ်ပြန်ချက်ကြအောင်မင်းတို့ social link မှာမွေးတာဆိုတော့အဲ့ဒါတကားပိတ်ထားတော့မင်းတို့မသိကြဘူးဖြစ်เนาะဆိုတော့ပြန်ပြီးတော့သိဖို့လိုတယ်9ယောက်အာဇာနီနေ့လို့ပြောလိုက်တာ ਨੇ ကျွန်တော်မြန်မာလူမျိုးတွေအတွက်ကအထဲတည်းမှာတွေးခေါ်မှုတွေအများကြီးဖြစ်သွားလားမဖြစ်သွားဘူးလားစဉ်းစားမှုတွေဖြစ်သွားလားမဖြစ်သွားဘူးလားဖြစ်သွားတယ်ဘာလို့ဖြစ်သွားလဲကျွန်တော်နဲ့ဆိုင်တယ်ဆိုသိထားလို့ဖြစ်တယ်ကျွန်တော်တို့ဒီနှုတ်ကပတော်ကဘာကိုပြောလဲဆိုဘုံအာနုဘော်နဲ့ပြည့်စုံတော်မူဤလို့ပြောလိုက်ဤတည်းလားလူမျိုးတွေချက်ချင်းသိအဲ့ဒီစကလုံးဟာငါတို့အေဂုတုပြာထွက်လာတုန်းကဖယားရှင်ကလှုပ်ဆောင်ခဲ့တဲ့အရာပေါ်မှာငါတို့ပြောခဲ့တဲ့စကားကျွန်တော်အဲ့ဒါလေးကြည့်အောင်ထွက်မြောက်ကျမ်းအခန်းကြီး15ထွက်မြောက်ကျမ်းခန်းကြီး15မှာခန်းကြီး15ကိုမတွားခင်မှာအခန်းကြီး14ကိုကျွန်တော်အရင်ဆုံးတွားမယ်။တမိုင်းလေးကိုနည်းနည်းလေးပြန်ပြောချင်တယ်။အငယ်30မှာမောရှေကဣသရေလလူမျိုးတွေခေါ်ထုတ်လာပြီးလမ်းတောက်လျှောက်လာကြပြီး။ဒါပေမဲ့ဖာရောဘုရင်အငယ်30မှာဖာရောဘုရင်သည်ချင်းလာသောအခါဣသရေလအမျိုးသားတို့သည်မျောကြည့်၍အဲခုတ်တို့လူတို့စစ်ချီလာကြောင်းကိုမြင်လျင်အလွန်ကြောက်လန့်၍သာရဖရာအားအော်ဟစ်ကြ၏မောရှေကိုလည်းအေဂုတုပြည်၌သင်ကြိုက်မရှိသောကြောင့်ဤတော်၌သေစေခြင်းကငါတို့ကိုဆောင်ခဲ့သလိုငါတို့ကိုဤသို့ပြု၍အေဂုတုပြည်မှအဘဲကြောင့်ဆောင်ခဲ့သည်နည်းငါတို့သည်အေဂုတုလူတို့ထ၌အစေကျွန်ခံနေလျက်ရှိကြပါစေဟုအေဂုတုပြည်၌ငါတို့ပြောရာတွင်ဤအမှုကိုရည်ဆောင်၍ပြောသည်မဟုတ်လောငါတို့သည်ဤအရ၌ဤတော်၌တေရသည်တဲ့အေဂုတုလူတို့ထ၌အစေကျွန်ခါလေတာ၍ကောင်းသည်ဟုဆိုမောရှေကလည်းလာပြီမောရှေကလည်းမစိုးရိမ်နဲ့ညီမွှတ်စွာနေသာရဖျားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုကြလော့ယနေ့တင်တော်မြင်ကြသည့်တိုင်အေဂုတုလူတို့ကိုနောက်တစ်ပတ်အလေးမမြင်ရတင်တော်ဖက်၌သာရဖျားစစ်တိုက်တော်မူလေမည်ဟုဆိုလျက်တင်မူကလန်နံကိုချီပြင်းလျင်ပင်လေပေါ်မှာလက်ကိုဆက်၍ပင်လေကြီးကိုခွဲတော့ဤသေးလအမျိုးသားတို့သည်ပင်လေအလေ၌မြေပေါ်မှာရှောက်သွားရမည်ငါသည်လည်းအေဂုတ်တို့လူတွေနှလုံးကိုခိုင်မာစေသဖြင့်သူတို့သည်လိုက်ကြလိုက်ဖာရောဘုရင်နှင့်သူ၏ဘိုးချေယထာမြေစီးသူရဲများအဖြစ်ငါဘုံပွင့်စေမည်ဆိုဤသေးလလူမျိုးတွေကိုဘုရားသခင်ကပထမဆုံးခေါ်လာတဲ့အခါမှာနောက်မှလူတွေလိုက်လာပြီးရှေ့မှာပင်လေဖြစ်တယ်တယောက်မှမယုံမောရှိခေါ်လာလို့သာလိုက်လာတာဘာကြောင့်လဲသူတို့ရဲ့ခေါင်းထဲမှာနှစ်ပေါင်း400လုံးလုံးကျွန်ဆိုတော့ကျွန်ဖြစ်တာအဆင်ပြေသွားပြီကျွန်လို့နေတတ်သွားပြီကျွန်လို့စားတတ်တယ်ကျွန်လို့နေတတ်တယ်ကျွန်လို့ပဲကျင့်တတ်တယ်ကျွန်ဖြစ်တဲ့အဲထဲမှာတော့မှနည်းနည်းပါးပါးပို့ပြီးတော့မှအဆင်မြင့်တဲ့ကောင်ရှိတယ်အဆင်နှိမ့်တဲ့ကောင်ရှိတယ်ဆိုတော့သူတို့ကသူတို့ adjust လုပ်ထားတယ်သူတို့ကသူတို့ season ထားတယ်အဲ့ဒီကာလမှာသူတို့နေတတ်သွားပြီမင်းဟာလဲကြုံမဲ့မင်းကလဲကြုံမဲ့မင်းကလဲကြုံမဲ့မင်းကလဲကြုံမဲ့လို့ဖြစ်တော့ကြောက်အဲ့ကြုံဖြစ်ချင်းပေါ်မှာသူတို့ဟာအေးစစ်စစ်နေနေတဲ့ကာပေလာပေမဲ့သိုးသွန်းချင်းတွေညှင်းဆဲချင်းတွေဣသေလလူမျိုးတွေကိုနှိပ်စက်ချင်းတွေအမျိုးမျိုးလှုပ်လာတော့ကြောက်နော်အေဂုတုဘုရင်ကလှုပ်လာမလှုပ်ဘူးလားကောက်ရိုးလောက်တယ်ပေးပြီးတော့မှလှုပ်ခိုင်းတာတော့ကောက်ရိုးတော့မပေးတော့ဘဲနဲ့အုပ်ဖုတ်ခိုင်းတော့လှုပ်လာတဲ့ခါမှာသူတို့အကြီးအကျယ်အော်ကြတယ်ဒါမှနှစ်ပေါင်း400လုံးကတော့သူတို့နေတတ်သွားပြီဖြစ်တယ်ထွက်မလာခြင်းဘူးမောရှိကိုပြောတယ်ငါတို့ဒီတော်မှာအေဂုတုပြည်မှာတည်တာထက်ကြီးမာလာတည်ခိုင်းတာလားဝိုင်းပြီးတော့အပြစ်ပေးတဲ့ခါမှာမောရှိဘက်ကစဉ်းစားခြင်းမောရှိဘက်ကစဉ်းစားခြင်းဥဆောင်သူတယောက်အနေနဲ့ဘုရားစကားကိုနားထောင်နေဆိုတာလူပေါင်း6သိန်းရဲ့ပြဿနာကြီးကိုလည်းခေါ်လာသေးတယ်ဘုရားခေါ်ခိုင်းလို့လည်းလုပ်ရသေးတယ်ဘုရားသခင်ကသူစကားပြောတယ်ကျွန်တော်မလုပ်ချင်ဘူးလို့ပြောပြန်ဘုရားခိုင်းတာလားမခိုင်းတော့ဘူးလားလူပေါင်း6သိန်းနဲ့ plus plus ကိုခေါ်လာတာဖြစ်သောကြောင့်နည်းတဲ့ပြဿနာတော့မဟုတ်ဘူး
ဟုတ်လားမဟုတ်လားညီမဲထင်လားအေဂုတုတွေကလမ်းလျှောက်ရင်ဖုံမထဘူးလို့ထင်လားအဲ့ကြားထဲမှာအစားအသောက်မလုပ်ရဘူးလို့ထင်လားတနေ့ရောဘယ်နှခါစားလဲဒီမှာဘယ်နှခါစားလဲတပည့်တော်တွေသုံးခါစားတယ်နော်ဒါပေမဲ့ကျွန်တော်တို့မင်းတက်ကိုရောက်သွားလို့ရှင်မင်းတက်ကချင်းကြီးကိုမော်နမတယ်ဘယ်နှခါစားလဲတဲ့တနေ့ရောဘယ်နှခါစားလဲတဲ့လားမင်းတက်ကချင်းနေလေနှစ်ခါပဲစားရတယ်တို့အဆင်ပြေတယ်လားတဲ့အဲ့မှာတရားဟောပဲတလို့နှစ်ခါပဲကြွေးရမနေ့9နိုင်မှာတစ်ခါကြွေးညနေ3နိုင်ခွဲ4နိုင်မှာတစ်ခါကြွေးပြီးပြီအဲ့ဒါပဲစီရောပြီးသွားဒါပေမဲ့ဤတဲ့လူမျိုးတွေကတနေ့ကို6ချိန်လောက်စားတာမနေ့လည်းတစ်ခါစားတယ်နေ့ကင်းတစ်ခါစားတယ်ညကျမှတစ်ခါစားညတကောင်အိတ်ခါနီးမှတစ်ခါတော့စပါရီပိုင်ဆိုအမျိုးလိုထွက်လာသို့တော့အဲ့ဒီအချင်းတွေကနေပြီးသူတို့ထွက်လာရတာနေပြီးဒီခါမှာကျွန်စိတ်ကိုဖျားသခင်ဆွဲထုတ်ဖို့ရအတွက်ငါသည်ထာဝရဖျားဖြစ်ကြောင်းကိုသိဖို့ရအတွက်ငါသည်အသက်ရှင်သောဖျားဖြစ်ကြောင်းကိုသိဖို့ရအတွက်ပထမဦးဆုံးအီးတရာလူမျိုးတွေကိုဒုက္ခကြားလို့ခေါ်တဲ့ခက်ခဲမှုကြားလို့ခေါ်တဲ့လွတ်လွတ်မရတဲ့ကြားလို့ခေါ်တဲ့နေရာကိုထည့်လိုက်တာဖြစ်တယ်။ဒါပေမဲ့ဖျားရှင်ကမောရှိအဖြစ်လွတ်ချင်းကိုပေးတယ်။ဆက်ဖတ်သွားလို့ရှိရင်မောရှိကသူ့ရဲ့လှန်တာကိုထောင်တဲ့အခါမှာပင်လေနှချမ်းကွဲတယ်လမ်းလျှောက်သွားတယ်ဟိုဘက်ကန်းကိုရောက်တယ်အဲ့ဒီခါမှာအေဂုတုဘယင်နဲ့စစ်သားတွေအလုံးလိုက်လာပေမဲ့အဲ့ဒီလူတွေအလုံးဟာဆုံရှုံချင်းရေထဲမှာနှစ်ချင်းကိုရသွားတယ်ရောက်သွားတယ်အဲ့ဒီအပိုင်းလေးကိုဒီနေ့သွားရအောင်ဟုတ်ပြီနော်ဆိုပထမပိုင်းမှာသူဒုက္ခရောက်တယ်ခက်ခဲမှုရှိတယ်သူတို့အဖြေမရှိဘူးသူတအားအော်တဲ့ခါမှာမောရှေကဖယားသခင်နဲ့ပဲသွားတယ်ဖယားစကားကိုကြားတယ်ဖယားစကားကိုကြားတယ်ဖယားသခင်ကကြီးမြတ်တယ်ဖယားဖြစ်တဲ့သူသိတယ်ဖယားသခင်နာမကိုချီးမွမ်းတယ်ဒါပေမဲ့သူချီးမွမ်းပေမဲ့အေဂုတုလူတွေဣတိယလူမျိုးတွေမသိဘူးအဲ့လူတွေသိဖို့ရန်အတွက်ခက်ခဲမှုကြားထဲမှာသူယက်တရတာဖြစ်တယ်တင်းကိုဒီနေ့ဘာပြောချင်လဲဆိုတော့ majesty ဖယားသခင်ဘုန်းတော်ထင်ရှားခြင်းဆိုတာမှတ်ထားပါတင်းကိုအသုံးပြု၍ခက်ခဲမှုကြားထဲကတင့်အားဖြင့်ဖယားခင်ဆွဲထုတ်မယ်လို့ပြောတဲ့အရာဖြစ်တယ်အာမင်အခန်းကြီး15ကိုအခုမှရောက်လာပြီသောကမောရှိနဲ့ဣသေလအမျိုးသားတို့ထာဝရဘုရားအားတည်ခြင်းဆိုသောစကားဟုမူကားလွတ်ပြီလွတ်သွားပြီဒီမှာလွတ်သွားပြီလွတ်သွားတဲ့အချိန်မှာကြီးကျယ်တည်ခြင်းဆိုကြတယ်လွတ်သွားတဲ့အခါမှာအကြီးကျယ်ချီးမွမ်းကြတယ်ချီးမွမ်းကြတယ်လူဆိုတာအဲ့ဒါမှတ်ထားဒုက္ခတွေကလွတ်လာပြီဆိုတိတ်ချီးမွမ်းလို့ကောင်းတယ်အရသာရှိလားမရှိဘူးလားအရသာသိရှိတယ်ခက်ခဲမှုကြားထဲမှာအကြီးကျယ်ကြုံနေတဲ့ကာလမှာငိုကြွေးရတယ်လို့မြတ်ပြန်နေမှာကိုရဲကရုဏာတော်ဝင်လာတဲ့ခါမှာဝမ်းမြောက်ခြင်းရောက်လာမှာဖြစ်တယ်။အောင်မြင်ခြင်းရောက်လာတဲ့ခါမှာသူတည်ခြင်းဆိုကြတယ်။သာရဘုရားသည်ဘုံပွင့်လျက်အောင်ပွဲခံတော်မူသည်ဖြစ်၍ကိုတော်အားတည်ခြင်းဆိုကြအံ့။မြင်းနှင့်မြင်းစည်းသူရဲကိုပင်လယ်ထဲသို့လဲချတော်မူပြီးသာရဘုရားသည်ငါဤအစွမ်းတတိငါတည်ခြင်းဆိုကြောင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏။အိုဘုရားသည်ထိုဘုရားသည်ငါကိုးကွယ်သောဘုရားဖြစ်တော်မူဤဟူ၍ငါချီးမြှောက်မည်သာရဘုရားသည်စစ်သူရဲဖြစ်တော်မူ၏သာရဘုရားဒီဟူသောနာမတော်ရှိတော်မူ၏ဖာရောဘုရင်ဤယထာနှင့်ဘိုလ်ကြီးတို့ကိုပင်လယ်ထဲသို့လှဲချတော်မူ၏ရွေးသောဘုံမင်းတို့သည်အေဒုံပင်လယ်ထဲ၌မြုပ်လျက်ရှိကြ၏နက်စွာသောအရတ်၌လွှမ်းမိုးလျက်ရှိကြ၏ကြောက်ကဲ့သို့အောက်တို့ကြဆင်းကြ၏။အိုထာရဘုရားလက်ရလက်တော်သည်တကိုးအားဖြင့်တကိုးဘုံကြည့်တော်မူ၏လာပြီအငယ်6မှာ။အိုထာရဘုရားလက်ရလက်တော်သည်ယံသူတို့ကိုချိုးဖက်ဖြက်စီးတော်မူပြီ။အဲ့ဒီချင်းကိုသူတို့စက်တဲ့အခါမှာဒီချင်းကိုစက်တဲ့အခါမှာသူတို့ရဲ့ဆုံရှုံတော့မဲ့ကာလလေးကနေပြီးတော့မှဘုရားရဲ့မဆမဲ့အရာကိုသူတို့တွေ့သွားတယ်ဖယားသခင်ရဲ့တကိုးကြီးတဲ့လက်တော်သူတို့တွေ့သွားတယ်ဖယားသခင်ကဘဒူလဲဆိုတော့သူတို့တွေ့သွားတယ်ဖယားသခင်ရဲ့နာမဘုံကြီးပါစေဆိုတော့သူတို့သိသွားတယ်ဖယားသခင်ကိုသူတို့ကောင်းကောင်းသိသွားတယ်အဲ့ဒီဖယားအံ့ဩပွေလောက်ပါလားလို့သိပြီးတော့မှနောက်ဆုံးမိတ်အပိုက်ကလေးကိုပြောတဲ့အခါမှာအငယ်ခုနှစ်မှာကိုတော်တစ်ဖက်၌ထတော်မူသောထသောသူတို့ကိုဘုံတကိုအာနုပေါ်တော်တို့နှင့်လဲတော်မူ၏အဲ့ဒါ majesty ကိုပြောတာဖြစ်တယ်အဲ့ဒီဖယားတခင်ကဘုံကြီးတော်မူစေတတိလို့ပြောပြီးဆိုရင်
ရန်သူကိုနိုင်တဲ့အရာကိုပြောတာဖြစ်တယ်။သူတို့ရဲ့အသက်တာထဲမှာလွတ်မြောက်ရာကိုပြင်ဆင်တဲ့အခါမှာအံ့ဩဖော်ရာကိုပြောတာဖြစ်တယ်။သူ့ဘဝထဲမှာမတွေ့ကြုံဘူးတဲ့အရာမထင်တော့တဲ့အရာဆုံးရှုံးတော့မယ်လို့ခံနေတဲ့အချိန်မှာဣသရေလလူမျိုးတွေကတည်ခြင်းဆက်တယ်။လွတ်သွားတဲ့အခါမှာတည်ခြင်းဆက်တယ်။လွတ်သွားတဲ့အခါမှာသူတို့အသက်တာရဲ့အောင်မြင်ခြင်းကိုသူနားလည်သွားတယ်။အော်ဒီဖယားကဘုံတကူအာနုဘော်တော်နဲ့ရှိတော်မူသောဖယားအဲ့ဒီဘုံတကူအာနုဘော်တော်နဲ့တည်တော်မူသောဖယားကငါတို့ရဲ့ဖယားပါလားလို့သိသွားရတဲ့အချိန်ဟာ majesty ဖြစ်တယ်ဒီနေ့တင့်သက်တာထဲမှာဖယားကိုလာကိုးကွယ်ကြတယ်တင့်သက်တာထဲမှာလာပြီးဖယားကိုကိုးကွယ်တယ်လာပြီးတော့မှချီးမွမ်းကြတယ်တင့်သက်တာမှာခံစားဘူးသလားလို့မိကုန်မေးမယ်တကယ်ပဲအဲ့ဒီဖယားကဘုံတကူနဲ့ပြည့်စုံတော်မူသောဖရာဖြစ်တယ်ဆိုတာသင်ကိုယ်တိုင်ခံစားဖို့အလိုတော်ရှိတယ်။အဲ့ဒီအလိုတော်ဟာတော်ယုံတောင်းနဲ့သင်ခေါ်နိုင်မှာမဟုတ်ဘူး။သူများဆိုလို့သင်ဆိုလို့ရပေမဲ့သင်အသက်တာထဲမှာမခံစားရင်တော့စာသားလောက်ပဲအော်သွားမှာပဲ။ဒါပေမဲ့ဤသည်လားလူမျိုးတွေမဟုတ်ဘူး။သူတို့ရဲ့အသက်တာထဲမှာအဲ့ဒီစကလုံးလေးတစ်လုံးဟာပထမဆုံးထွက်လာရခြင်းဟာအသက်တာမှာများစွာသောကြောက်ရွံ့ခြင်းတွေဆုံးရှုံးတော့ပါမလားစိုးရင်ချင်းတွေတန်တရတွေဒါတွေမကပဲနဲ့သူတို့အပြစ်တင်လိုက်မိသေးတယ်မောရှေကိုဖယားသခင်ကိုအပြစ်တင်မိသေးတယ်ဒါပေမဲ့ဖယားသခင်ကသစ္စာရှိတဲ့ဖယားဖြစ်တယ်အာမင်ဒီတင့်အသက်တာထဲမှာဖယားသခင်ကိုတင်အပြစ်တင်ရင်လဲကိုရဲကရုဏာတော်ကတင့်အတွက်ရှိတယ်ဆိုတော့မမေ့ပါနဲ့ဒီဖယားသခင်ကိုတင်မေ့ခဲ့မယ်ဖယားသခင်ကိုတင်မကိုးကွယ်ခဲ့ဘူးအဲ့ဒီဖယားကိုတော့ငါဂယုမဆိုင်ခဲ့ဘူးဆိုတဲ့ကာလရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဒီကနေ့နှုတ်ကပတော်ရတဲ့အခါမှာအဲ့ဒီဖယားကအသက်ရှင်တဲ့ဖယားဖြစ်တယ်ဆိုတော့တင်သိရင်သူဖယားကရုဏာတော်ကိုတင်ခံယူတတ်ဖို့အရေးကြီးတယ်အာမင်လူတော်တော်များများကအကျွင်းမဲ့တိုးဝင်ပါလို့ပြောလာတဲ့စကားလုံးကိုကျွန်တော်တို့နားလည်ပေမဲ့အခြေအနေကမတွန်းရင်မတိုးဘူးနော်အင်မတန်မှစီးစိမ်ရှိတဲ့တိုင်းပြည်လိုဟာမျိုးအင်မတန်မှလွယ်ကူတဲ့တိုင်းပြည်လိုဟာမျိုးမှာကြီးမားစွာသောကိုယ်ွယ်ချင်းဆိုတာအင်မတန်ရှားတယ်။နော်ဆရာတူကြာတစ်ခေါက်တက်တည်ခံဘူးတယ်။သူ့မိတ်ဆွေတယောက်ကလာအိုးလာအိုးရှင်ဖြစ်တယ်တဲ့။လာအိုးကထောင်ထဲမှာသူရောက်တဲ့အချိန်မှာသူကခရိယံဖြစ်သောကြောင့်ထောင်ကျထောင်ထဲမှာရောက်တဲ့အချိန်မှာအရင်နှိမ့်ဆက်ခြင်းညင်းစေခြင်းခံရတယ်ခရိယံဖြစ်သောကြောင့်ဒါပေမဲ့အဲ့ဒီအချိန်မှာသူဖယားကိုကိုးကွယ်ရတဲ့အရာသာလောက်ကောင်းတာမရှိဘူးအဲ့ဒီအချိန်ကနေပြီးတော့သူကိုးကွယ်သောကြောင့်ကိုးကွယ်သောကြောင့်ဖယားရဲ့ကြီးစွာတော့သူရောက်လာတဲ့အခါမှာသူလွတ်တဲ့နေ့တည်းရောက်လာတယ်လွတ်သွားပြီးတဲ့အခါမှာသူ့ရဲ့တသက်ခံခြင်းအရန်ကောင်းတယ်သူ့ရဲ့တသက်ခံခြင်းအရန်အောင်မြင်တယ်ဒါပေမဲ့သူပါဆုံးရှုံးသွားလဲဆိုတော့တဲ့အဲ့ဖယားကိုအကျွင်းမဲ့ကိုးကွယ်တဲ့နှလုံးသားနဲ့အဲ့ဒီခက်ခဲမှုကြားထဲမှာဖယားကိုကိုးကွယ်ရတဲ့အရာဆိုတဲ့အရာသာလေးကတော့ပျောက်သွားတယ်တဲ့ဒီခါလေးမှာကျွန်တော်အသက်တာမှာဖယားတကယ် majesty ဆိုတဲ့စကားလုံးကိုကျွန်တော်နားလည်ဖို့ဖယားတကယ်အလိုတော်ရှိပါတယ်တဲ့အသက်တာထဲမှာအင်မတန်မှခက်ခဲတဲ့ကာလမှာအဲ့ဒီဖယားရဲ့ကောင်းမြတ်ခြင်းကိုရစေခြင်းနဲ့ဖယားဖြစ်တယ်အာမင်အဲ့ဒီခါမှာကိုရောရဲ့ဘုံတကိုကြီးပါစေဆိုရဲစကလုံးကိုတင်ကိုးကွယ်ခြင်းနဲ့ကြီးမြောက်တဲ့ခါမှာတင်မြက်ရင်နဲ့ကိုးကွယ်လို့ရတယ်။တင်ရဲ့ဘဝကိုတင်နားလည်လို့ရတယ်။တင်ရဲ့ဘဝမှာဖယားသခင်ကောင်းမြတ်ခြင်းကိုတင်ရည်တွက်လို့ရတယ်။တင်ဘဝနဲ့ဆိုင်တဲ့အောင်မြင်ခြင်းဟာဖယားကြောင့်ဖြစ်တယ်လို့တင်ဝန်ခံလို့ရတယ်။အပေါ်ယံလောက်ပဲကိုးကွယ်တဲ့သူဟာတော့အပေါ်ယံနဲ့ပဲကိုးကွယ်သွားမှာပဲ။ဒီနေ့ဖယားရှင်ကအပေါ်ယံနဲ့ကိုးကွယ်စေခြင်းနဲ့ဖယားမဟုတ်ဘူးဆိုတာတော့ကျွန်တော်တို့နားလည်ဖို့ရှိတယ်။ပရောဖက်ကြီးတပါးရှိတယ်အဲ့ဒါတော့ကျွန်တော်တတိယဓမ္မရာဆိုရင်တတိယစာဆောင်မှာရှိတယ်အေလိယဖြစ်တယ်ဓမ္မရာဆိုရင်တတိယစာဆောင်အခန်းကြီး19ပရောဖက်အေလိယပထမပိုင်းမှာခရင်ဆက်ရှိကြည့်လို့ရှိရင်တော့ Prophet Elijah ကဘာလ Prophet 450နဲ့တိုက်ပွဲဝင်ပြီးတော့မှကောင်းကင်ကမိုးအကောင်းကမီးကျလာပြီးတော့မှရစ်ပူဇော်ခြင်းအကြောင်းနဲ့ပတ်သက်ပြီးမှအဲ့ဒီ Prophet တွေလည်းသူအကုန်လုံးတပ်ပလိုက်တဲ့အခါမှာသူနိုင်သွားတယ်
သူ့ရဲ့နိုင်ခြင်းမှုဟာနော်ကောင်းကင်ကမီးချလာပြီးတော့မှသူ့ရဲ့ရစ်ပူဇော်ခြင်းကိုဘုရားသခင်ကအတိမတ်ပြုတ်ပေးသွားတယ်။ဘာလာဘုရားရဲ့ဝိုင်းအော်ကြတဲ့ခါမှာတော့ရှုံသွားတယ်။မီးမလောင်ဘူး။မီးရှို့ရရစ်လုံးလုံးမရဘူး။ဒါပေမဲ့အသက်ရှင်တဲ့ဘုရားနာမနဲ့ခေါ်တဲ့ခါမှာရေထည့်ထားတယ်၊ကြောက်တုံးတွေထည့်ထားတယ်၊အမျိုးစုံလုပ်ထားပြီးရေနဲ့လည်းအုပ်ထားပေမဲ့ဘုရားသခင်ကမီးချလာပြီးတော့မှရစ်ပူဇော်သွားတဲ့ခါမှာဘုရားရှင်အသက်ရှင်တယ်လို့ရေရဲတောက်တောက်ရက်တည်ပြီးတော့မှဣသေလလူမျိုးတွေရှေ့မှာပရောဖက်ကြီးအေလီယာကပြောခဲ့တဲ့ကာလဖြစ်တယ်။သို့တော့ तू အဲ့ဒီမှာပရောဖက်450ဘာလ450ကို तू တတ်ပြစ်လို့ရတဲ့အတွက်ကြောင့်ဒီဘယင်ဖြစ်တဲ့အခန်းကြီး16မှာအေလီယာပြုတ်သောအမှုနဲ့ပရောဖက်အပေါင်းတို့ကိုဓာတ်နဲ့ကွက်မြတ်သောအရာကိုအာဟတ်သည်ယေဇဗေလအားအကုန်စင်ကြားပြော၏ယေဇဗေလဆိုတာအဲ့ဒီမင်းသမီးကဇနီးတယ်ဘယင်မကအင်မတန်မှဆိုးတယ်အင်မတန်မှနကူကွယ်တော်သူဖြစ်တယ်အင်မတန်မှထက်မြက်တော်သူဖြစ်တယ်အာနာရှိတော်သူဖြစ်တယ်အဟတ်မင်းရဲ့မိဖုရားဖြစ်တယ်သူ့မိမကိုပြောပြတယ်သွားပြီငါတို့ဟဲ့လားအေလီယာဆိုတဲ့ပရောဖက်ကြီးကနိုင်သွားတယ်ငါရဲ့ပရောဖက်တွေအယောက်450တော့ဝိုင်းတက်လိုက်တာတည်သွားပြီငါတို့ရှုံးသွားတယ်အဲ့ဒီဖုရားအသက်ရှင်တယ်သာရဖျားအသက်ရှင်ပါတယ်ဆိုတော့ဝမ်းမြောက်ခြင်းနဲ့သူတို့ပြန်သွားတဲ့ပုံမှာဒီစကားကိုပြောလဲပြောရောယေဇဗေလကပြောလဲဆိုတော့နက်ပြန်နေယခုအချိန်ရောက်မှတဲ့တဲ့ဒီထိုပရောဖက်တော်၏အသက်ကဲ့သို့ငါမဖြစ်စေလျင်ဖျားတော်သည်ငါ၌ထိုမှမကပြုပါစေတော့ဟုတမန်ကိုအေလိယခြံသို့စေလို့၍ကြားလိုက်တယ်ဟောပရောဖက်ကြီးအေလိယကိုလှမ်းပြောခွဲမင်းလဲငါရဲ့ပရောဖက်တွေတေတယ်လို့ပဲမင်းတေရမယ်မတေရင်ငါတိကိုတိစေရမယ်ဆိုပြီးစကားကိုလွှတ်လိုက်တဲ့အခါမှာပရောဖက်အေလိယအယံကြောက်သွားတယ်။ဘုရားတော်ကသူအယံပျော်ခဲ့တယ်အယံတော့ရဲရင်ခဲ့တယ်အင်မတန်မှအာရှိပါရှိယက်တီခဲ့ပေမဲ့မင်းကငါတတ်မယ်လို့ပြောလာတဲ့အခါမှာသူစိုးရင်သွားတယ်။သူပြေးပြီးမှပုန်းတယ်တော်ထဲမှာပြေးပြီးမှပုန်းပြီးတော့မှအဲ့ဒီမှာသူဆူတောင်းတဲ့အချက်ကလေးဘုရားသခင်ရဲ့စကားပြောတဲ့အချက်ကလေးတွေကိုဒီနေ့နာထောင်ကြည့်ရအောင်ထွက်ပြေးလာပြီးတော့မှအငယ်ရှိရောက်လာတဲ့ခါမှာအေလိယကဒီထရွေစားတော့ပြန်ဤထိုအစာဟာရကိုအမိပြုတ်လက်အရက်40ခရီးသွားရဲ့ဘုရားသခင်နဲ့ဆိုင်သောဟောရတောင်သို့ရောက်သည်ဖြင့်ဥမြင်ထဲ၌ဝင်၍နေ၍ထာဝရဘုရားနှုတ်ကပတ်တော်သည်ရောက်လာသည်ကအေလိယသူထွက်ပြေးတယ်စိုးရိမ်တယ်ကြောက်ရွံ့တယ်သူတက်တာထဲမှာဘုရားစကားနားထောင်ပြီးသူလှုပ်တာဖြစ်ပေမဲ့နိုင်သွားတဲ့ခါမှာသူ့အတွက်အန်တရရောက်လာတယ်သူရဲ့ personal တယောက်ချင်းအန်တရဲ့သူ့ကိုပဲတတ်ပြစ်မှာဒီအချိန်မှာ तू စိုးရင်ချင်းရှိလာတယ်ဦးမင်းနဲ့မှာတော့ပုတ်နေတဲ့အချိန်မှာဘုရားသခင်သူ့ကိုစကားပြောတယ် hallelujah ဘုရားရှင်ကတယောက်ချင်းအသက်တော်သိပြီးမှစကားပြောတဲ့ဘုရားဖြစ်ပါတယ်ဘာပြောလဲဆိုတော့တင်းဒီဤရ၌အဘယ်တို့ပြုတ်လျက်နေသည်နည်းဟုမေးတဲ့ခါမှာအေလိယကအကျွန်ုပ်သည်ကောင်းကင်ဘုရားအရှင်သာရဘုရားဘက်၌အလွန်စိတ်အားကြီးပါတယ်တတိထားအောင်အလွန်စိတ်အားကြီးတယ်ဆိုတော့မမေ့ပါနဲ့အချောင်းမူကဣသေလအမျိုးသားတို့ဒီကိုရောဤဗရင်ရှင်တရားကိုစွန့်ပစ်ပြီးလင်ကိုတော်ဤရစ်ပလင်များကိုဖြိုဖျက်၍ကိုတော်ဤပရောဖက်များကိုဓာတ်နှင့်တတ်ချပါလေကျွန်တော်တယောက်ထိပဲကြံတယ်ကျွန်တော်အသက်ကိုတတ်ခြင်းကရှာကြပါသည်ဟုရှောက်လေ၏နှုတ်ကပတ်တော်ကထွက်လော့သာရပြားရှစ်တောင်ပေါ်မှာယက်နေလော့သာရပြားလျှောက်သွားမည်ဟုမိန့်တော်မူထို့အခါအာကြီးသောလေပြင်းသည်တောင်ထိတ်တို့ကိုခွဲ၍သာရဖျားရှေ့တော်၌ကြောက်တို့ကိုချိုးဖဲ့လေ၏ဘုရားသခင်အတန်တော်ဘုရားသခင်နှုတ်ကပတ်တော်ချိုးဖဲ့သွားတယ်ဝုန်းနိုင်ဝုန်းနိုင်ဝုန်းနိုင်လှုပ်တယ်လို့သူမြင်တယ်ဘုရားရှင်ဘုံဘလောက်ကြီးလဲဆိုသူကြည့်ချင်လို့ပြပါတယ်ဒါပေမဲ့ဘာပြောလဲဆိုသာရဖျားရှေ့တော်၌ကြောက်တို့ချိုးဖဲ့တို့ရတွင်သာရဘုရားသည်လေ၌ရှိတော်မမူအဲ့ဒီဝုံတိုင်းဝုံတိုင်းပြဿနာတွေကိုဖြေရှင်းသွားမဲ့တကောနမိတ်လက္ခဏာဖြည့်ဆည်းခြင်းတွေထဲမှာကိုရောမရှိဘူးတဲ့ပရောဖက်ကြီးအေလိယောစကားပြောတယ်သူရဲ့တိကျွမ်းခြင်းကစိုးရိမ်တယ်ကြောက်ရွံ့တယ်နိုင်ခဲ့တယ်ကိုရောချီးမွမ်းတယ်ကိုရောကျွန်တော်ကိုစကားပြောပါကိုရောကျွန်တော်ဘာဖြစ်စေချင်တယ်လို့ပြောလာတဲ့ခါမှာကိုရောစကားနဲ့ကိုရောကိုတိကျွမ်းဖို့တာ၍နှက်ရှမ်းရတယ်ကိုသူဝင်တဲ့ခါမှာတော့သူရဲ့အပြင်တိခြင်းနဲ့အတွင်းထဲမှာနှစ်ဆိုင်စွာတိချင်းကိုသူတိုးဝင်တဲ့အခါမှာအပြင်တိချင်းကတော့စကားပြောတယ်မင်းဒါလုတ်လိုက်မင်းဒါလုတ်လိုက်ဒါလုတ်တဲ့အခါမှာအောင်မြင်သွားတယ်
တင်းတက်တာတွေမှာမှတ်ထားပါဒါလုံးလိုက်ဒါလုံးလိုက်လည်းအောင်မြင်သွားတဲ့ကာလရှိမယ်ဒါပေမဲ့တင်းဟာနဲ့ဆိုင်တဲ့အရာကိုဝင်တက်ဖို့အရေးကြီးတယ်လို့ပြောတာဖြစ်တယ်အဲ့ဒီဘုရားကဘုံကြီးတဲ့ဘုရားဖြစ်သောကြောင့်တန်ရှင်းရအဝတ်ကိုဝတ်၍ကိုးကွယ်လော့ဆိုတာအဲ့ဒါကိုပြောတာဖြစ်တယ်အဲ့ဒီကိုးကွယ်ခြင်းတဲမှာတင်းဟာနဲ့ဆိုင်ခြင်းကိုဝင်မှာဖြစ်သောကြောင့်တင်းနားထောင်ရမယ့်အရာဟာကြောက်တဲ့ကိုချိုးဖိလိုက်တဲ့အရာမဟုတ်ဘူးတဲ့နမိတ်လက္ခဏာဖြစ်သွားတာကိုပြောနေတာမဟုတ်ဘူးတဲ့ဒါနဲ့မကောက်လူတယောက်ကြမ်းမာသွားတာကိုပြောနေတာမဟုတ်ဘူးလူတယောက်အောင်မြင်သွားတာကိုခုံပေါက်ပြီးကျေးဇူးချီးမွမ်းနေတာတင့်အတွက်မဟုတ်သေးဘူးလို့ပြောနေတာဖြစ်တယ်တင့်အတွက်ပြောချင်တဲ့အရာကပါလေထိုအခါကြောက်တော့ကိုထိုးသို့ရတွင်လေနိုင်မရှိလေနောက်မှာမြေလှုပ်ခြင်းရှိ၏သို့ရတွင်ထာဝရဘုရားသည်မြေလှုပ်ခြင်း၌လည်းမရှိခုနကတော့ချိုးဖက်လိုက်တာကတော်သေးတယ်မြေလှုပ်တယ်ဆိုပိုချီးတယ်တချိလေးမှာငလျင်လှုပ်တယ်နော်ကြံခဲ့တယ်ပဲနှစ်လောက်ကလည်း2017တုန်းကတချိလေးမြို့ဘေးပတ်ဝန်းကျင်နေအားလုံးမှာငလျင်လှုပ်သွားတယ်ပမေးကြည့်ပါဆရာရေးဦးလို့ရှိလားအိမ်မှာရှိနေလားတာလီမှာရှိလားရှိတယ်မြေမလှုပ်ခင်မှာအတန်လာတယ်နော်အတန်ကအရင်ဆုံးလာပြီးမှမြေလှုပ်တာဖြစ်တယ်မြေလှုပ်ချင်းဆိုတာရိုးပဲလှုပ်သွားတာမဟုတ်အရင်ဆုံးအတန်အရင်လာတယ်အဲ့ဒီအတန်ကcrack လို့ခေါ်တာပေါ့လှုပ်ရှားခြင်းအတန်ဥပမာနာကိဘာလဲဆူနာမီလာတော့ဆိုဆူနာမှုရေကအရင်မရောက်ဘူးအတန်ကအရင်ရောက်လာတာဖြစ်တယ်လူတွေကဘာများလဲဝိုးဝိုးဝိုးဆိုအတန်ကိုအရင်ကြားပြီးတော့မှဒါပေမဲ့အတန်ရဲ့ချိုးဖဲ့ခြင်းအနောက်မှာမြေလှုပ်ခြင်းရှိသို့တော့အဲ့ဒီမြေလှုပ်ခြင်းထဲမှာလဲမြေလှုပ်ခြင်းနောက်လဲတို့ရတယ်ထာဝရဘုရားသည်မီးနိုင်လဲရှိတော်မမူမီးနောက်မှာဖြည့်ကျင်းသောဖြည့်ညင်းသောအတန်ရှိထိုအတန်ကိုအေလိယားသည်ကြားလျင်မျက်နှာကိုဝတ်လုံနှင့်ဖုံးအုပ်လျက်ထွက်၍ဥမင်ဝါနှင့်ယက်နေ၏ထိုအခါအေလိယားကတင်းသည်ဤယက်နှင့်ဘယ်သို့ပြုတ်နေအတန်လာအေလိယားကလည်းအရှင်ကောင်းကင်ပေါ်ခြင်းအရှင်ဘုရားသခင်ထာဝရဘုရားတဲ့ဆုပ်ကြီးအကြောင်းစိတ်အားကြီးပါအကြောင်းမူကားဤသေးလာအမျိုးကိုရိဘယင်တရားကိုဆိုအဲ့ဒီမှာကြာမှာပဲဖြည့်ညင်းသောအတန်တဲကိုမှစကြတာဖြစ်တယ်နေရှိုင်းရွာဆိုတာနမိတ်လက္ခဏာကိုပြောတာမဟုတ်ဘူးနေရှိုင်းရွာဆိုတာကမြေလှုပ်ခြင်းကိုပြောတာမဟုတ်ဘူးနေရှိုင်းရွာဆိုတာကသင်နဲ့ဘုရားသခင်နဲ့ intimate relationship အတူဘုရားစကားကိုကြားအောင်လှုပ်ပေါ်နှလုံးသားကိုပြောတာဖြစ်တယ်အဲ့နေရှိုင်းရွာတဲကိုဝင်ပြီးသွားတဲ့အခါကျတော့မှပဲသင်ရဲ့ဘိတ်သိမ့်နဲ့ဒါ၍ကြီးသောအမှုတဲ့အဖြစ်သူတပားကိုဘိသိက်ဆက်ပေးတဲ့အသက်တာရောက်လာတာဖြစ်တယ်ဆက်ကြည့်လို့ရှိရင်အေလိယားကအေလိရှေကိုဆက်ခေါ်သွားတယ်သူ့ရဲ့အသက်တာရဲ့အောင်မြင်ခြင်းအားလုံးကို next generation ကိုကောင်းချီးပေးသွားတာဖြစ်တယ်ဘာကြောင့်လဲနက်ရှာယာရဲ့နောက်ွယ်မှာကိုရဲဘုံဆွေစဉ်မြေးစစ်အတွက်တက်တာဘုရားရှင်အလိုတော်ရှိတာဖြစ်တယ်ဒီ majesty ကျွန်တော်ကိုးကွယ်တဲ့ဘုရားကဘုံအာနုဘော်နဲ့ပြည့်စုံတဲ့ဘုရားမှန်ပါတယ်။အောင်မြင်သောကြောင့်အဲ့ဒီသကလုံးကြီးထွက်လာတာမှန်ပါတယ်။ဒါပေမဲ့သူတို့ပြန်ပြီးတော့ဘုရားပုံကန်ချလား။ပုံကန်ချသေးလား။ဤတရာလူမျိုးတွေလမ်းမှာပုံကန်သေးတယ်။အကျဉ်းချင်းပုံကန်သေးတယ်။ majesty ဆိုသကလုံးကိုသူတိပေမဲ့ဆက်ပြီးတော့မှပုံကန်ခြင်းသူတို့လှုပ်လာချသေးတယ်။သို့တော့ net ရှိုင်းရိုက်တဲ့ကိုဝင်တဲ့အခါမှာတော့သင်အသက်တာကိုဘုရားသခင်ကကောင်းသောအသက်တာဆုံးတဲ့အထိဘုရားသခင်အသုံးပြုသွားမယ်လို့ပြောတာဖြစ်တယ်။ဒီနေ့ချစ်စွာသောညီကိုမောင်တို့ဘာကိုဆိုလိုတာလဲသင်အသက်တာမှာဘုရားသခင်ရဲ့နာမသည်ဘုံကြီးပါစေတော့ပြောဖို့လိုပါတယ်။ဘုရားရှင်ကိုတော်ဘုံကြီးပါစေဘုရားသခင်သည်ဘုံကြီးပါစေပြောရမယ်ဘုရားသခင်နာမသည်ဘုံကြီးပါစေတို့ပြောဖို့လိုတယ်ကိုယ်ရဲ့အတန်တော်ကိုရဲ့လှူရှားမှုအလောဟာ majesty ကြီးမြတ်တော်မသောအနန္တတကောရှင်ဖြစ်တယ်ဆိုတော့သင်ဝန်ခံဖို့လိုပါတယ်ဒါပေမဲ့တာ၍အရေးကြီးတာကနေရှိုင်းသောနူးညံ့သိမ်မွေ့သောအထဲမှာကိုရောစကားကိုကြားပြီးဘုန်းတော်ထင်ရှားတဲ့သူဖြစ်ဖို့ဘုရားကအလိုတော်ရှိတာဖြစ်တယ်အေလိယားကိုအေလိယား prophet ကြီးအေလိယားအဖြစ် prophet ကြီးအေလိရှေကိုဆက်ပြီးလှုပ်ပေးတဲ့အခါမှာအောင်အောင်စရာတိတ်ကောင်းတယ်လေထွန်နေတဲ့နွားတရှင်နဲ့ထွန်နေတဲ့သူကို
ခေါ်သွားတာဖြစ်တယ်ငါနောက်လိုက်ခဲ့တော့သူရဲ့ဝိရုပ်ကိုတင်ပေးလိုက်တာဖြစ်တယ်ဘိသိက်နှစ်ဆရဖို့ရန်အတွက်အေလိယာကိုဘုရားရှင်စကားပြောတယ်ဘာကြောင့်လဲ तू ကနှစ်ရှမ်းရွာတဲမှာဝင်တတ်သောကြောင့်ဖြစ်တယ်တင်းသက်တာတဲမှာဘုရားသခင်ခရစ်တော်ဘာပြောလဲကိုတော်လုတ်တဲ့အမှုအားလုံးကိုတင်လုတ်ရမယ်လို့ပြောလားမပြောလားတာ၍ကြီးသောအမှုကိုပြုရမယ်လို့ပြောလားမပြောလားဒါဆိုတင်ဟာနှစ်ရှမ်းရွာတဲမှာနေတတ်ဖို့ဘုရားစကားကိုကြားတတ်တဲ့အသက်တာဘယ်မှာရှိလဲဖြင်းညင်းသောအထဲမှာရှိတာဖြစ်တယ်ဖြင်းညင်းသောအထဲဆိုတာကနားထောင်တတ်တဲ့နှလုံးသားကိုပြောတာဖြစ်တယ်တခါလေးမှာဘူးမှမရှိတဲ့ကာလမှာသင်အတန်လေးတွေကိုတူတူလေးကြားရတယ်အဝေးကြီးကအတန်ကိုသင်ကြားနိုင်တယ်ဟုတ်တယ်နော်ဆူညာဆူညာဆူညာလောက်တည်းကြီးဘာသားမှကျွန်တော်မကြားရဘယ်လောက်ပဲဝေးဝေးတခါလီမှာကျွန်တော်လေတက်လို့ရှိရင်ကြားရတဲ့အတန်လေးတွေရှိတယ်။ဒါပေမဲ့ကိုယ့်ဘက်ကညင်ဝတ်စွာနေရတတ်တဲ့အသက်တာကိုပြောတာဖြစ်တယ်။အဲ့ဒီညင်ဝတ်စွာနေရတတ်တဲ့အသက်တာထဲမှာသင်ဟာမျော်လင့်တာတော့ဝမ်းမြောက်စရာနဲ့ဆိုင်တဲ့အောင်မြင်ခြင်းကိုသင်မျော်လင့်နိုင်တယ်။ခုံပေါက်ပြီးတော့မှခြေစိုးချီးမွမ်းတဲ့ကာလရှိကောင်းရှိလိမ့်မယ်။သို့တော့အဲ့ဒီအရာတွေကနောက်ကွယ်မှာကြမှာပဲရောက်လာမယ်ဆိုတော့မမေ့ဖို့အရေးကြီးတယ်။အာမင်။တော့ကိုယ်ကွယ်ခြင်းလို့ပြောလာတဲ့အခါမှာချီးမွမ်းခြင်းဆိုတာကျွန်တော်ရှိတယ်ကိုယ်ကွယ်ခြင်းဆိုတာကျွန်တော်ရှိတယ်ကိုယ်ကွယ်ခြင်းကိုလှုပ်ပြီးသွားရင်တင့်သက်တာမှာကိုရောရဲ့ဖြင်းခြင်းတဲ့စကားတောင်သင်ကြားဖို့လိုတယ်အဲ့တုံးချက်ဟာအမြဲတမ်းတွဲနေမယ်ဘာကြောင့်လဲတင့်ကိုဘုရားသခင်ကရိုးရိုးပဲကြုံဖြစ်ကဆွဲထုတ်ခြင်းနဲ့ဘုရားမဟုတ်ဘူးတင့်ကိုဘိတ်သိမ့်တဲ့အလုပ်ပြုစေခြင်းတော့ဘုရားဖြစ်တယ်တင့်ကိုဘုရားသခင်ကဘိတ်သိမ့်လို့ပြောလာတဲ့အခါမှာကိုတယောက်တည်းမဟုတ်ဘူးကိုယ့်ရဲ့နောက်ပိုင်းမှာတာ၍ကြီးသောအမှုကိုပြုပွင့်ရန်ဘုရားသခင်အလိုတော်ရှိသောကြောင့်ဖြစ်တယ်။သင်ရဲ့စိုးရိမ်မှုမှန်သမျှဘုရားရှင်ဒီနေ့ညကယ်ထုတ်မယ်ဘုရားဖြစ်တယ်။ကယ်ခဲမှုမှန်သမျှထိုဘုရားကသင်ကိုကယ်ထုတ်မှာဖြစ်တယ်။သင်ဝမ်းမြောက်ခြင်းရောက်လာအောင်မှာဖြစ်တယ်။ဒါပေမဲ့ဝမ်းမြောက်ခြင်းတဲ့မှာရပ်ဖို့မဟုတ်ဘူးဆိုတဲ့အကြောင်းကိုသတိထားဖို့ရည်ကြီးတယ်။ကိုတော်လူတော်တော်များများကမအောင်မြင်ခင်မှာအကြီးအကျယ်ဆက်ကတ်ကြတယ်ဖြစ်လေဖြစ်တာရှိတဲ့အကြောင်းပြောတာပါနော်မအောင်မြင်ခင်မှာအကြည့်ကျဆက်ကတ်အချိန်ရှိသေးပြီဆက်ကတ်တယ်ဟုတ်လားမဟုတ်လားမအောင်မြင်သေးဘူးလေဒါပေမဲ့အောင်မြင်သွားတဲ့အခါမှာကျသွားတတ်တယ်ဒီနေ့ဘုရားရှင်ကအောင်မြင်လို့ဆက်ကတ်တာမဖြစ်ရဘူးမအောင်မြင်လို့ဆက်ကတ်တာမဖြစ်ရဘူးဆက်ကတ်ခြင်းဆိုတာတောက်လျှောက်ရှိနေဖို့ဖြစ်တယ်အာမင်ဒါတွေမကဘူးတာ၍ကြီးတဲ့အမှုကိုရဖို့ရန်အတွက်ကိုရိုရဲ့နီးကတ်တဲ့အရာကိုယ်တော်လိုချင်တဲ့နှလုံးသားကိုတာ၍တီးပို့ရအတွက်ဖြင်းညင်းသောစကားနဲ့ကိုတော်အတူရှိခြင်းကိုနားလည်၍ဘုန်းတော်ထင်ရှားသောသူတွေဖြစ်ရအောင်ယောဒွန်ဘုရားရှင်ကောင်းချီးပေးပါစေ Kiss me, bye.